တပင်ကိုပြောင်းနေဒုက္ခမဟုတ်တမျိုးစလားရွှေချင်းမနှုတ်သားမုံစုလက်မအလားနွမ်းနေချစ်သောဒီဝိစရာရှောက်ခွာခြင်းအနေမမြင်ကြောင်ရှာပင်တပြည့်ဆွဲသူမို့စကားကတမမျက်နှာထားကဂံကလာပန်းဆိုလာကျွေးတတ်ကြသလိုအလွမ်းအငွာအမွေရတတ်တာမေတ္တာမွန်ဒီလမ်းတစ်ဝိုက်မှာပြောစမ်းပါဦးကိုယ်သုံးကောင်းဝေဒနာပိုက်ပါလို့မိုက်နေတာလားမောက်ချစ်တယ်ဝိစရာတော့ဘာလို့ကိုရဲ့ပြီးခဲ့တာလဲဒီနဲ့မှားပါတယ်လို့ပြောထားပြီးပြီပဲအခုစိတ်ထဲမှာတန်ရဖြစ်တိုင်းစိတ်ဆင်းရဲလို့ပါမိနေဟင်းဒီလိုဆိုရင်မိနွယ်ဒီလိုပဲနေတိုင်းငိုနေရမှာလားကိုဟင်းမိနွယ်ကိုခွင့်လို့ပါကိုရဲ့တမိုးအဝတ်တရားဖြစ်ချင်နေဆိုအကိုပြောစမ်းမအောင်အကိုရဲ့ပြောစမ်းမအောင်ငိုအားရပါရနိမ့်ရင်ကြရတာနဲ့ထက်တူထက်မြငါရင်ငါမြစ်တာနဲ့အစားထိုးဝင်တဲ့တက်လီငါမွေးထားတယ်ကျေးဇူးတင်ပါတယ်အကိုရဲ့ဒါပေမဲ့မြစ်တာကိုအခြေခံပြီးချစ်တဲ့လူမျိုးတွေမိနေတယ်နင်းနားမှာဘာကြောင့်မရှိတယ်လဲဆိုနင်းသိရဲ့လားဟေးမသိပါဘူးအကိုရဲ့မသိပါဘူးမှတ်ထားနှလုံးသားစားတဲ့မုတ်ဆိုးတွေနင်းနားမှာဆွေးလို့မျိုးလို့အဲ့လိုပါတော့မပြောပါနဲ့အကိုရဲ့မိနွေနှာရှက်လာပြီပြောရမယ်ပြောရမယ်ရုပ်လာတဲ့စိတ်ကြီးတန်တဲ့သူတွေပြစ်မှတ်တွေဝင်အောင်မလုံးနဲ့ဆွေးနေတဲ့မနှုတ်တာမုတ်ဆိုးတွေလည်းထဲတော့ငါပဲနည်းနဲ့မှနင့်ကိုရောက်မခံနိုင်ဘူးမိနင့်ဘဝကကိုယ်ကြိုက်တဲ့ပန်းဒီဘဝကိုယ်ကြိုက်တဲ့ပန်းဟုတ်တယ်ကိုယ်ကြိုက်တဲ့ပန်းပိုကဲပါလာဒီပန်းကိုဝေလာဒီခါပြည့်မှုခမညာတန်တမေလုံးကိုအမြင့်ပါမကြမ်းသူစာရေးပြေရုံမရှိခဲ့ပါငကိုလိုမနေမိလို့ပါအသက်ရှိတဲ့လူမိုက်မောက်မှာရွာမီမစဲတဲ့ဆွေတက်တဲ့စနေမို့လို့တိတ်ကိုချစ်တဲ့ဒီဝိစရာအသေးသေးကမောင်တတ်မမိနိုင်ပါရှာပြမတကားလူဓမ္မဘူးနဲ့အညာတူသူရာခုတော့တပတ်သားမောင်မအသေးခိုင်အောင်မင်းနာတဘဝမှာတယောက်ရာချစ်မရစီလို့ဒီစုမျိုးသားပန်းလျှောက်လိုက်ရှင်နာကျူးကလေးနဲ့လူရဆွဲကမောင်ဟုလေးအယုတ်ကလေးလို့ကစားနေချင်းသလားကစီရှင်ကပြမေကွယ်တထောက်တညာချစ်တာဟုတ်တွေ့ရှာမဘဝမြတ်တာရုပ်သေးပမာဒီမှာမိမယ်ရှင်နိနာနဖန်နိနာတဲ့နိမျက်နှာဟာအခုလူမိတဲ့ကြီးကန်းလို့ဖြစ်နေပြီအိုးအကိုဘာတွေပြောနေရလဲမိနွေတော့ဘာမှနားမလဲပါလားကိုရဲ့ဒါမိနွေကိုတက်တက်ဆွဲနေရပါမိနွေကအိမ်ရီသိမ်းကောင်းတယ်ရှင်ဘာမှထူးထူးခြားခြားမဖြစ်တယ်မျက်နှာထားကိုပြင်ထားနိုင်တာအမှရဲ့မိနွေရဲ့အမှရဲ့မိနွေဘာလို့မိလို့လဲကိုရဲ့ပြောစမ်းမအောင်ကဲမိနွေကိုပြောစမ်းမအောင်ဟိုဒါတော့ကိုလို့တဲ့လို့ကိုပဲသိမှာပေါ့အေးလေတကယ်လို့မိနွေမှားတယ်ဆိုရင်တော့လေကိုမိနွေနောက်ဆုံးနှုတ်ဆက်ခဲ့ပါတယ်အကိုရဲ့မိနွေမိုက်ပြတွေအားလုံးမိနွေဘာသာရစီခံမတော့မယ်အကိုရဲ့ရစီခံမတော့မယ်အေးလေငါကုသိုလ်ပဲပေါ့မိနွေငါကပိုးကိုစွန့်ပြီးပန်းကိုအလှကြည့်တတ်တယ်ဘယ်တော့မှတပင်လုံးတူးဆွပြစ်တဲ့ထုံးတယ်ငါမှမရှိဘူးမိနွေငါမှမရှိဘူးအလားရှာမမီပြန်တော့ဘဝတော့ပြတ်ပြီးယုံပါဆိုးလိုက်ရဲ့လမ်းတစ်ပိုက်မှာကိုကြိုက်တဲ့ပန်းစိုက်ခဲ့မိလို့ဦးရဲ့
စရာဘိုးကိုင်ပါလာဒီပန်းကိုဝိလာတော့ခါကိုရဲ့လူခမရပန်းတပင်လုံးအမြင့်ပါမကြံတူးစွာရင်ကြည်ရုံမရှိခဲ့ပါငကူလူမနေမိလိုပါအသေးရှိတဲ့လူမိုက်မောက်ပါရွာမီးမဆဲဆွေတက်တဲ့စနေမိုးလို့ပဲတိတ်ကိုချစ်တဲ့လေဝိစရာအသေးတဲ့ကမောင်တသက်မမိနိုင်ဘာ